မြန်မာနိုင်ငံချင်းနယ်ကိုအစဉ်တစိုက်အားပေးနားဆင်နေကြတာပရိသတ်များအားလုံးပဲမင်္ဂလာပါကျမတို့ရဲ့ချင်းနယ်လေးကနေပရလောကနဲ့ဂမ္ဘာဇလံကောင်းလေးတွေကိုနေ့စဉ်ရွေးချယ်တိဆက်ပေးနေပါတယ်ဒီကနေ့မှလည်းပရိသတ်များနားဆင်ရမယ့်ဇလံလေးကတော့စာရေးဆရာအက္ခဆောရေးသားထားတဲ့စုံတီကြီးဥပဒါနဲ့ပိတ်ချင်းတောင်မြောင်စခန်းဇလံလေးကိုပရိသတ်ကြီးကနားဆင်ရမှာဖြစ်ပါတယ်ထဏောင်းကုန်းရွာထိပ်ကဇရက်တွေမှာညအိပ်ပြီးမင်းနဲ့မိုးလင်းခဏကြီးကြတော့ကျုပ်တို့ကကြီးခီးဆက်ခဲ့ကြတယ်ဗျ။နှွေးဆိုတော့နေရဆော့ဆော့ထွက်လာတယ်။မနဲ့6နာရီတောင်မထိုးသေးဘူးအတော်ကြီးကိုလင်းနေပြီဗျ။ကကြီးကဤပဲ့ဤပဲ့နဲ့ထွက်လာရင်မကြခင်ပိတ်ချင်းတောင်ကြီးအနောက်ကိုရောက်ရှိလာခဲ့ပါတယ်။ကားခုံမပေါ်မှာတော့လူတွေမရှိတော့ပါဘူး။ကျုပ်တို့အောက်မှာပဲတိုးဝေပြီးစီးကြတယ်။ဘာလို့လဲဆိုတော့အရင်နေ့ကအဖြစ်ကြောင့်မစီးရကြတော့တာ။ပိတ်ချင်းတောင်ကြီးကိုအဝေးကလှမ်းကြည့်တဲ့အခါမင်းကလေးတယောက်ဒူးထောင်ပေါင်ကားပြီးတော့အိတ်နေတဲ့ပုံပြကျုပ်တို့နဲ့ခရီးအတူတူသွားတဲ့လူကြီးတယောက်ကပိတ်ချင်းတောင်ကြီးရဲ့အကြောင်းကိုပြောပြတယ်ဗျသူ့နာမည်ကဦးကြည်တဲ့နေတာကတော့ပိတ်ချင်းတောင်အကျော်ကရေအေးကွေးရွာမှာနေတာပေါ့ဗျဥပဒါကြီးကအရှိကကျုပ်ကအလျာဦးကြည်ကအနောက်ကဆိုတော့ဦးကြည်နဲ့ကျုပ်နဲ့တလန်လုံးစကားပြောလာကြတာပေါ့ထဏောင်းကုန်းရွာကိုကြော်ပြီးတော့ရွာလေးတွေတစ်ရွာနှစ်ရွာရှိသေးတယ်ဗျအဲ့ဒီရွာလေးတွေမှာခီးတယ်တွေတက်သေးတယ်ရေအေးကွင်းကိုသွားဖို့ထင်ပါရဲ့ဗျာအဲ့ဒီရွာကလေးတွေကိုဖျက်ပြီးတော့လမ်းကတဖြည်းဖြည်းကျန်းလာတယ်ဗျရွာဆက်လည်းမရှိတော့ပဲဘေးနှဖက်မှာရွက်ကြွေတောကြီးတွေပဲရှိတော့တာဗျနောက်တော့လမ်းအနေထားတောင်တက်လမ်းကလေးဖြစ်လာတယ်ဒါနဲ့မောင်ရင်တို့ကဘာတော်လဲကွာဦးကြည်ဟာကျုပ်တို့ကိုဆက်စုရောဗျာကျုပ်လည်းဥပဒါကြီးကိုတစ်ချက်ကြည့်လိုက်ပြီးတော့ဒါကကျုပ်ဦးကြည်ဗျကျောက်ကတုတ်တူပေါ့ကျောက်လဲလမ်းခေးမှာမတိတဲ့လူဆိုတော့ဒီလိုပဲဖြည့်ဖြည့်လာရတာပေါ့တကယ်လဲကျောက်စိတ်တရားဥပဒါကြီးကိုအမျိုးတော်ချင်ပါတယ်ကို့ဦးကြီးအရင်လောသဘောထားတယ်ဗျကျောက်ပြောလိုက်တော့ဦးကြီးကခေါင်းညိနေဗျငါတို့ကအတော့ကိုတသိကောင်းတာပဲကွာညာမင်းနဲ့တရဲနဲ့တွေ့တော့မင်းကထပ်မပြေးပဲတရဲကိုပြန်ချတယ်ဆိုကွာဦးကြီးကကျောက်ကိုကြည့်ပြီးတော့အတော့လေးစားနေတဲ့ပုံပဲကျုပ်လည်းမျက်နှာကြီးဖြည့်ပြီးတော့ခေါင်းကုပ်နေတာပေါ့ဒါကတော့ဗျကျုပ်ကအဲ့ဒါမျိုးတွေမကြောက်တတ်ဘူးဗျကျုပ်ပြောတော့ဥပဒါကျုပ်ကိုတစ်ချက်ကြည့်ပြီးပြုံးနေဗျသူ့ပြုံးကျုပ်သိတာပေါ့ကျုပ်ကိုလှောင်နေတဲ့လှောင်ပြုံးမျိုးကျုပ်လည်းသူ့ကိုမကြည့်တော့ပဲဦးကြည်ဘက်ကိုလှည့်ကြည့်လိုက်တယ်ဒါနဲ့ဦးလေးကဒီနာကဒေတာခံလာအဲ့ဒီလိုပဲဆိုပါတော့ကွာဦးလေးကဒီတောင်ကြီးပေါ်ကဆင်းပြီးတော့ကားတွေတထောက်ရင်နာတဲ့ရေအေးကွင်းရွာစာတီးကွအရင်ကတော့ရွာမနေတာပေါ့အခုတော့ရွာထွက်တဲ့ကုန်းလေးတွေတဲ့ပြီးအရှိပိုင်းကိုကုန်းငူးတယ်အရှိပိုင်းကကုန်းလေးကိုပြန်တဲ့ပြီးရွာမှာပြန်ရောက်နေပေါ့ဦးကြည်ကသူ့တဲလာတဲ့ချင်းနှောင်းကြီးတွေကိုလမ်းညှို့ထိုးပြတယ်ဗျချင်းနှောင်းတွေတော့ကုန်းတွေအစုံမှပဲကျုပ်လည်းဥပဒါကြီးဘက်ကိုလှည့်မကြည့်ချင်တာနဲ့ဦးကြည်ဘက်ကိုလှည့်ထိုင်ပြီးတော့ဒါဆိုဒီတောင်ကြီးရဲ့အကြောင်းကိုဦးလေးသိမှာပေါ့နော်တဲ့တည်တာပေါ့ကွာဒီတောင်ကြီးမှာလူတွေအများကြီးတိတ်ခဲ့ဘူးတဲ့ဆိုတာရောဟုတ်ရဲ့လားဟုတ်လို့ပေါ့ကွာငငငငကတော့မှဒီတောင်ကြီးမှာအလောက်လောက်ခဲ့သေးတယ်ကွာဒါဆိုလဲပြောပြစမ်းမအောင်ဦးလေးရကျုပ်သိတယ်လို့ပါအေးကွာမင်းကတရေမကြောက်တတ်တော့မင်းကိုပြောပြရသေးတာပေါ့ဟိုးရင်တုန်းကအရှိပိုင်းနဲ့အနောက်ပိုင်းဆိုတာတိတ်ပြီးအလန့်ဝေးတာကွာအခုလောခီးမပေါက်သေးဘူးပေါ့ဒီတော့အနောက်ပိုင်းကနေအရှေ့ပိုင်းကိုသွားကြည့်ဒီပိတ်ချင်းတောင်ကြီးကိုကွေ့ပတ်ပြီးသွားကြရတာကွာအမှန်တော့ဒီပိတ်ချင်းတောင်ကြီးပေါ်မှာလမ်းဖောက်ဖို့ကဟိုဂျပန်ခေတ်လောက်ကလေးကစီစဉ်ခဲ့တာမဟုတ်လားအဲ့ဒီမှာဂျပန်တွေကစစ်ဖြစ်ရင်သွားလာရတဲ့ပို့ရလွယ်အောင်ဆိုပြီးလမ်းဖောက်ချင်တာတဲ့ဒီတော့မလုပ်တလဲဆိုရင်ဒီနောက်ရွာသားတွေကိုချစ်တက်ဆွဲတာပေါ့ကွာချစ်တက်ဆိုတာဘာကိုပြောတာလဲဦးလေးချစ်တက်ဆိုတာအလကလောအားပေးဖို့ခေါ်တာကိုပြောတာပေါ့ခုခေတ်တော့ပေါ်တာဆွဲတာနဲ့တူမလားပဲထားပါတော့ကွာချွေးတက်ဆွဲဖို့အတွက်ရွာတွေကိုဂျပန်စစ်သားတွေကလက်နက်တွေနဲ့ဝန်းလာတာကွာတအိမ်တက်စင်းရှာပြီးယောက်ျားတွေဆိုရင်တနက်နဲ့ချိန်ပြီးလိုက်မလားမလိုက်ဘူးလားလို့ခေါ်တာမလိုက်ဘူးဆိုရင်တော့တခါတည်းပြစ်တက်ခဲ့တာပေါ့ကြောက်စရာကြီးပါလားအေးဒီလိုနဲ့ဂျပန်စစ်သားတွေဦးလေးတို့ရဲ့အိမ်ကိုရောက်လာတော့ဦးလေးကငါးနဲ့သားလောက်ပဲရှိသေးတာပေါ့ဂျပန်ကြီးကအဖေကိုတနက်နဲ့ချိန်ပြီးခေါ်သွားတော့အမေကဝန်တားတယ်ပေါ့လေ
အမေကိုလည်းခြေထောက်နဲ့ဆက်နံခဲ့တည်တာကွာပြီးတော့အဲ့ဒီချွေးတက်သားတွေကိုတုံးပြီးအဲ့ဒီတောင်ကြီးကိုဖြတ်ဖို့လမ်းတစ်ခုဖောက်လုခဲ့တာပေါ့ကွာအဲ့ဒါနဲ့တို့အခုသွားနေတဲ့လမ်းကိုဆက်ဖောက်တာပေါ့တောင်ကြီးကိုတော့နိမ့်တဲ့နေရာကနေဖြိုပြီးတော့တောင်ကြားလမ်းဖောက်မယ်ဆိုပြီးကြံစီခဲ့ကြတယ်ဒါပေမဲ့မရပါဘူးကွာဒီတောင်ကြီးကကျန်းနေဆိုတော့ကြောက်ခဲလမ်းမဲ့ဖောက်ရသေးတယ်ချွေးတက်သားတွေလည်းအကုန်သေးကုန်ပြီးတော့ဂျပန်တွေလည်းထပ်ပြေးကြရတာနဲ့မအောင်မြင်ခဲ့ဘူးပေါ့ဒါဆိုဦးလေးအဖေကရောဦးကြည်ကတစ်ချက်ညင်သွားတယ်အဖေကတော့အဲ့ဒီချွေးတက်စခန်းမှာပဲတည်သွားတာပေါ့ကွာသူ့အလန်းကိုတောင်မှပြန်မရပါဘူးဂျပန်တွေကတည်တဲ့လူတွေကိုဖြစ်တယ်လို့မြေမြုပ်တာတချို့ဆိုမြေတောင်မမြုပ်ပဲတော်ရရတားကောင်တွေစားလို့ရအောင်ဆိုပြီးဒီအတိုင်းပြစ်ထားတာတဲ့တော်တော်ရက်ဆက်တဲ့လူတွေပဲဗျာဒါကြောင့်လဲဒီတောင်ကြီးကအဲ့ဒီကလေးကတဲ့ရဲ့အရန်ချောက်တဲ့နေရာကြီးဖြစ်နေတာပေါ့ကွာဟိုရှိဆိုတွေ့ပါလိမ့်မယ်မြောင်စခန်းလို့ခေါ်တယ်ကွာဂျပန်တွေလမ်းဖောက်တုံးကချွေတက်သားတွေကိုထားတဲ့စခန်းပေါ့အဲ့ဒီနေရာကတဲ့ရဲ့လဲတအားကိုချောက်တာဒါနဲ့ဦးလေးလဲဒီတောင်ကြီးမှာအလုံလုံးခဲ့ဝူးတယ်ဆိုအေးလေငါဆက်ပြောပြပါမယ်ကာကြီးကတိရွရွခီးဆက်တယ်ဗျတောင်တက်လမ်းဆိုတော့အရှိန်ဖြည်းဖြည်းချင်းမောင်းပြီးတက်သွားရတာပေါ့အခုလမ်းကတော့တောင်ကြားလမ်းမဟုတ်ဘူးကြတောင်ကိုအတကလေးကွေ့ဝိုက်ပြီးတက်သွားတဲ့လမ်းမျိုးပဲဥပဒါကြီးကိုကြုတ်လှဲ့ကြည့်လိုက်တော့သူကအိတ်နေတယ်ကြညကလည်းသူကနောက်ကျမှအိတ်ထားတာဆိုတော့လေအိတ်ချင်ရှာမှာပေါ့ဒါနဲ့ပဲကြုတ်လဲဥချင်နဲ့လေဖောကြီးခီးဆက်ခဲ့ပြန်တာပေါ့ဒါနဲ့ငါတို့လူပြိုပေါက်အရွယ်လာရောက်တော့အစိုးကဒီတောင်ကြီးကိုဖြတ်တဲ့လမ်းကိုပြန်ဖောက်မယ်ဆိုပြီးစီမံကိန်းလှုပ်ကြပါလေရောဒီတောင်ကြီးဆိုတာတို့လိုအနီးပါးရွာလူတွေအားလုံးလက်ရှောင်နေနေရမိုးဆိုးတော်မှာဒီတောင်ကြီးပေါ်ကိုမတက်ရဘူးကွာအထူးသဖြင့်ဂျပန်တွေစခန်းချသွားတဲ့မြောက်စခန်းအဆိုးဆုံးပေါ့ဒါနဲ့လမ်းလုံးမယ်ဆိုတော့ဒီနာဒေသခံတွေလည်းအလုတ်ကျန်းတွေဘာတွေဝင်လှုပ်ကြတာပေါ့ဦးလေးလည်းအလုတ်ကျန်းသမားဝင်လှုပ်တယ်နေသားဆိုရင်ပဲတပတ်လောက်မှတစ်ခါပတ်ဆက်ရှင်းတာကွာဦးလေးတို့ရွာမှာရာတွေတိမ်ပြီးအားနေတဲ့အချိန်ဆိုတော့လူတော်တော်များများဝင်လို့ကြတာပေါ့ယောက်ျားသားတွေလည်းပါတယ်လို့မိန်းမသားတွေလည်းပါတယ်ကွတောင်ကိုဖောက်ဖို့ကြတော့ယောက်ျားတန်တန်မမကိုရွေးပြီးအဖွဲဖွဲ့ပေးတယ်တခြားအဖွဲတွေထဲပတ်စံလည်းပို့ရတယ်သူတို့ကဂျပန်တွေဖောက်သွားတဲ့လမ်းကတိတ်မဆောက်တယ်တဲ့ဒါကြောင့်တောင်ကိုပတ်ပြီးတော့မှဂျပန်ဖောက်တဲ့လမ်းကိုပြန်တက်မဲ့ပုံစံပဲဦးလေးတို့လည်းတိတ်မသိပါဘူးကွသူတို့ကြောက်ထုဆိုရင်ထိုးရတာပဲကြောက်တယ်ဆိုရင်တည်ရတာပါပဲဒါပေမဲ့တောင်ကြီးအနောက်လုပ်ငန်းရောက်တော့စခန်းချဖို့နေရာရှာကြတယ်အဲ့ဒီမှာမြောင်စခန်းနေရာကကောင်းတယ်ဆိုပြီးဂျပန်ချသွားတဲ့စခန်းအဟောင်းပေါ်မှာပဲစခန်းတည်တာပေါ့စခန်းတည်ရတာကလည်းဒီလိုကွာဒီတောင်ကျောကရေရှားတယ်အဲ့ဒီမြောင်ထဲမှာပဲရေရင်းလေးဘာလေးရှိတာဆိုတော့အဲ့ဒီမှာစခန်းချဖြစ်သွားတာပေါ့ဂျပန်တွေချခဲ့တဲ့စခန်းကတည်ရ၆တယ်ဆိုပြဦးလေးတို့ကရောမချဘူးလားချက်တလားတော့မမင်းနဲ့ငါတူရေစခန်းဆောက်တော့အဆောက်အုံတွေပက်နဲ့ချဖို့မြေတူးတော့ထွက်လာလိုက်တဲ့အယိုးစုတွေကွာနဲတော့မဟုတ်ဘူးလူတွေကိုထက်ပြီးမြှုပ်ခဲ့တဲ့ပုံပဲကွာအယိုးတွေကနှစ်ထက်သုံးထက်နဲ့အများကြီးပဲဒါနဲ့အယိုးတွေကိုဖော်ပြီးတော့တနေရာမှာပြင်မြုပ်မယ်ဆိုပြီးစုထားတာပေါ့မွေးရည်ကဖြင့်ကြီးတွေနဲ့အယိုးစုတွေကိုပတ်ပြီးထားထားတာညရောက်တော့အဲ့ဒီကအယိုးစုတွေအကုန်ထွက်လာပြီးတော့အမျိုးမျိုးကိုခြောက်လန့်တာပဲဆောင်တွေလှန်လို့လှန်နေပေါ့နောက်ပြီးတော့ညတကောင်လောက်ဆိုစခန်းကိုလူတွေကဂဲတွေနဲ့ပြစ်တဲတွေနဲ့ပြစ်နေစုံနေတာပဲကွာတချို့ဆိုအဲ့ဒီညကတည်းပြန်ပြေးကုန်တာအချောက်ကျန်းလုံးလို့အဲ့ဒီနေရာမှာမနေနိုင်ပဲနဲ့စခန်းပြောင်းပြင်းရတယ်ကွာတည်ကြတာလည်းအကြီးအကျယ်ပဲဖြာပြီးတည်တဲ့လူနဲ့မတော်တဆဖြစ်လို့တည်တဲ့လူနဲ့တော်ကြတောင်ကြီးအောင်မိုင်းခွဲတော့မိုင်းစဆင်ပြီးတည်တဲ့လူနဲ့ခုလိုနှွေးကာလဆိုရင်ကလာဝမ်းလျှော်ပြီးတည်တဲ့လူတွေတော်တော်များတာကွနောက်တော့အလုတ်သမားတွေလည်းမလုတ်ချင်တော့ဘူးလေဒီတော့ဟိုးတောင်ပေါ်ကကချင်တွေရှမ်းတွေကိုသွားခေါ်ပြီးရဲဘက်လုတ်သားတွေနဲ့ပေါင်ပြီးဖောက်ခရတဲ့လမ်းပေါ်ကွဦးကြည်ပြောနေတာတွေကိုကြုံနားထောင်ရင်ဘာကြောင့်မှမသိဘူးကြောလီချမ်းလာတယ်ကြချက်သိမ်းဝင်းကြီးတွေလည်းတချမ်းလုံးထောင်ထလာတာဥပဒါဘက်ကအချမ်းကချက်သိမ်းမထပါနဲ့ဦးကြည်ဘက်ကအချမ်းကတော့ချက်သိမ်းတွေထောင်ထနေပြီးတော့ကောင်းမွေးတွေထောက်ပြီးသပင်းတွေလေထဲမှာလွင့်နေတယ်လို့ကိုထင်သွားတာကြောက်လဲကြောက်ကြောက်နဲ့ဥပဒါကြီးပေါင်းကအတာကလေးလက်တင်ထားလိုက်တော့မှ
mà cha khen mà về chặt tiếng niệm chẳng cha đó đấy. Châu ấy truy chồng nhà sĩ, tôi khu khu lo phía đầu miệng sự bị tí lại để vậy. Thằng này về u chỉ này sáu khác xem mà biểu lộ về, tí tí cái này là cái nào bỏ. Châu thì nó, tại vì người ta tôi lo mà chỉ mình này phiền người lo thiên này vậy. Bà phiền lo lại số lo, tôi lo ở nhà cô này là đi đấy, tôi lo ở cha ngô này biểu là ra số lo, mà chỉ này là bù bỏ. Thì lo này mau lại xin nhà cha lo. Tang xin lần nhì tay xin nhì đi bia. Lần nhì bina maro tippin nhì tippin shi bì. Shu miang nhì tiku lè shi. Eri shu miang jima lè tittane salo tare in nhì tia đi bia. Eri su vime, in bia đi ba bia. A mù mishi a gam shi bì miare. Ain tà lò maro sang bò li tà đi bia. Pony tà a tà nilo bari yi tà đi su rako tè tè gò gwem nhì yavi mè. A su yà nè patate tà nà tà tà kuya tà sè gùa miare. Nào bí rõ xa trái chào dễ thả tí đẹp dạ. Bây chế tạo lãn phá lộ yì, nhàng dì sư khá. Châu ở tạm thái bí phát lại đẹp chế mạ bê. Có gà tâm ngân nè chá lọc phía bí, lãn bí gù thu chá bí giá tỏa rõ rạ bê dạ. Phá phía đá lê hì. Gà rì à lưu tì chú à ọ mì đê, gà sbê à chá chì à. Gà bù lù mì yì xu nê lô bíu, khá nà lọ nà bí mạ bèn thoa mê. Thì khen nhìn nhà con mà dưới bây giờ để lù qua. Thì ta khen trái tí rì à nhìn nhu chả đẹp dạ. Thì chú khí tế rì gà rò gà bò à xì mì. Nhớ bì nhà bì lãn sâu thay chả đấy. Ú bà ta gà rò ngài mẹ ngài xế bà bì. Ú chì gà bò à xế nó là tùy rò. Châu lè tù nào gà nè lại xế nghe rà bò. Em bìa tùy à châu tù nè mẹ lãn mẹ gà mà xì nì đẹp dạ. Châu tù gà anà mà rò tế bình dì tì bình xì đi. Bà bì mẹ nó mà tì bì mẹ. Thế bình chí à lưu chí tông bà xà lạc có lông bà chí vi tông đẹp dạ. Nguyên sư rõ ở dưới đuổi tên mì xì vẻ, ở cả hình khá đuổi à ở dưới bà mẹ chàng đi áo dạ. Ú chí à ế đi thế bình chí ổ mò chí nì đi. Thì thế bình chí à là hô chế bàn khí kì lì à xì nì kì rà rè quà. Chuyết tà tà rùi lì à trọp dì vù chú giá rè lù liu. Thì thế bình chí mà sao thù chí xoay thà rà rè. Sao thù xoay rò bà thù lè bà. Mì nì quà, sao thù xoay rè sù rà khá yà khá xong quà. Tôi rõ chỉ đạo tập hợp của chú này chỉ vì xuất hiện lại đó. Cô ấy ở lưu trên của chỉ đạo tập hợp mà chỉ thả để chú này về xuất hiện ra sự đó. Sáng không mình lâu nhỉ hả nè, được gồm lòng ở chỗ này đạo đến là ra đấy. Nàng này lâu chạy ở xe tuyển nhau là vì đó. Lý này lâu sự ở dưới thì chú thật còn là đấy. Ở đi cả đó, chỉ đạo cả ở dưới bỏ qua. Châu lại tự biểu ra của tuyên mì rõ mà. Châu lòng mà tất cả bà lá lưu khăn ra mì đấy. Cảm ơn giáo thuốc trên này đó tuy chả bị đoàn mũi ra đạo bộ. Ở chỗ rồi tổng sai mì trâu đó khá nhắc khách để xử bê. Mà tìm mê trên nây xe tờ lộ trên này đạo bộ quá. Thì lúc này chế bàm này ạ, ở nụ ní này nây xe bị tuyên lòng xoay thả trả lộ. Ở lòng này ạ lấy tay đánh lâu nhá này ra đấy. Ồ bia, châu là vì. Thì tây hệ châu này mà bió bà này rõ là ưu lì ạ. Nào sau nọ tây hệ mê châu tay trẻ mến hồng ạ. Tây hệ châu đều bà bìm hậu là. Thì mèo dì sẽ khăn lộ khó rè sẽ khăn ạ. Lúc ở tìm chào nhá dân bỏ qua. Hô nào cả nì ạ. Ngá lộ yếu lì phó khế đè nì ạ bỏ. Ú chì ạ em bè kì lưu lưu cổ là nhu thù y bió nì tì ra. Châu cả chào lộ trò à bí xù ra. Tù à mà trò này mù bia. Châu chì nì lộ mà bè. Ú chì ạ bà mà bió nhà mà bió nè. Tiếp bình dì xì ổ bí tòa rò rè. Ú lì bà lâu đà lè. Ú lì. Châu lăng ổ lại đọ. Cá bò lùi lên hoang chi chả đấy chứ? Uchi à bà mà mới biết về, tết bên chị ấy bên gì có đau đớn được không lâu, cốp phải bị đau đó đấy. Đau lại đau mà nhớ lại đau chứ? Bị rồi gần qua sông bò mà sang chào đất thải này đấy. Hello, bia sinh nghiệp chứ? Thì này cái nấu xèo mà học không? Cá bò cá lùi lên bên chị nào bị lạp bị rồi, uchi ở khó rồi bò. Uchi cá rồi tết gần qua mà ngủ ngủ chỉ thải mi, gần ở trên đường cá đấy chứ? Ngài đi mà đi mày? Thì nì à gà ngà nì à. Ú chì ế tàng à trâm yô chì bèng lè tòa rè bè. Châu nè trân lan lòng sà gà bèo lạ rà sù rò. Tô tàng gò châu chèm mì nì bì. Đà bì mè, ạ khu à ạ tàng trâm yô bè. Châu đô gà trà trò mà nò. Khám nhà nhau tà lò lò bèng tà lò lò mù lòng nè. Mà hò bù hè, tô chì sà mà ông. Tô chì à rà tà hè bù nì tà lò bè. Châu lè thiên nà bè bè. Châu tì ế tế bè mò tà tòa rà yè. Ở đây bảo mì rõ ở mùi giá rì và bảo mì rõ có chì. Ta mẹ lùm hậu thả rõ tì chả rì. Châu lè bà lâu yà mẹ mẹ tì rà nè. Ú bà ta chì ổ tì rì à tòa rì.
ဥပဒါကြီးကကားပေါ်မှာအိတ်နေလေ။ဒါနဲ့ကျုပ်လည်းကားပေါ်ကိုပြန်ပြစ်တက်ခဲ့တာပေါ့။ကားပေါ်ကျုပ်တက်လိုက်တော့ကားကတိတ်ငင်နဲ့လှုပ်သွားတယ်ကြ။ဥပဒါကြီးကမအိတ်တော့ဘူးကြ။ညလုံးပွင့်နေပြီးတော့လက်ပိုက်ထားတယ်။ကျုပ်လည်းသူ့စီကိုပြေးသွားခဲ့တာပေါ့။ဥပဒါတေးအေးငါတိတယ်။ဥပဒါကြိုတိနေရဆိုပါလား။ကျုပ်လည်းဥပဒါအနားကိုကတ်ခဲ့တာပေါ့။ကားကြီးကတယောက်ယောက်ကတုံးလုံးနေတဲ့လုံမျိုးတိတ်ငင်နဲ့ဖြစ်ဖြစ်သွားတာဗျ။ဒီနားမှာတရေတွေအများကြီးပဲကွ။ငါဒီတရေတွေကိုလောက်ရင်တော့သူတို့တော့နားတော့မှာပဲ။ငါလည်းသူတို့ကိုထွက်သွားဖို့နားချနေရတာ။ကျုပ်ကားဘောကိုကြည့်လိုက်တော့လူတယောက်မှမရှိတော့ဘူးဗျ။အရာအားလုံးကဒီအတိုင်းမှာပဲ။ကျုပ်လည်းခေါင်းကုပ်နေမိတော့တာပေါ့။ဥပဒါကျုပ်ထားကိုသိနေပုံရတယ်ဗျ။ဘာလဲကွ။မင်းကမယုံဘူးလား။ဟုတ်လေကျောက်မှမမြင်ရတာဥပဒါကျုပ်ကိုမျက်စိတစ်ဖက်မှိတ်ခိုင်းတယ်ဗျပြီးတော့သူ့လက်ညောဗစက်တဲထည့်ပြီးသရွေးဆွတ်လိုက်တယ်ကျုပ်ရဲ့မှိတ်ထားတဲ့မျက်စိကိုသူ့လက်နဲ့လက်ပြန်ရည်ရစ်ပြီးအဝိုင်းပုံစံကွင်းပေးလိုက်တယ်ဗျရပြီအခုမြေကြီးနေတဲ့မျက်လုံးကိုပိတ်ပြီးတော့ငါကွင်းပေးထားတဲ့မျက်လုံးကိုပြန်ဖွင့်လိုက်ကျုပ်လည်းသူ့ပြောတဲ့အတိုင်းလုပ်ကြည့်ပြီးမျက်လုံးတစ်ဖက်ကိုပြန်ပိတ်နောက်တစ်ဖက်ကိုပြန်ဖွင့်လိုက်တော့လမ်းမီထောက်အောင်မိပါလေရောအောင်ပါလေဗျဘာချင်းပြီလဲတကားလုံးတရေတွေပြည့်နေလို့ဗျတရေတွေကပုံစံစုံအရွယ်အစားအဆုံပဲအဝတ်အစားပါတဲ့လူရှိတယ်လို့အဝတ်အစားမပါတဲ့လူလည်းရှိတယ်ဗျတချို့ကြတော့လည်းအမွေးကြီးတွေဖုံးနေတယ်ဗျမျက်နှာကြီးတွေကလည်းကြောက်စရာကြီးတွေပါဗျကျုပ်ဖြစ်သူတို့ရုပ်မြင်ပြီးလမ်းလို့တိတ်တော့မယ်ဟဲ့အောင်လေမင်းတို့အခုချက်ချင်းကားပေါ်ကဆင်းရင်ဆင်းမဆင်းငါအဆုံးမဆုံးနဲ့ဥပဒါပြောလိုက်တော့သူတို့အားလုံးမျက်နှာတိတ်ကြီးတွေနဲ့ချစ်နေကြတယ်ဗျဥပဒါတရေတကောင်ကိုလက်ညှိုးထိုးပြီးတော့ဟုတ်ကောင်ပွားစမ်းအဲ့လိုပြောလိုက်တာနဲ့တရေကောင်ကြီးကတိတ်ရွက်ချောက်ကိုလေနဲ့တိုက်တယ်လို့မျိုးကားရဲကနေလွန့်ထွက်သွားတာဗျဥပဒါတယောက်ပြီးတယောက်လက်ညှိုးထိုးလိုက်အဲ့ဒီလိုမျိုးလွန့်သွားလိုက်နဲ့နောက်တော့သူကစစ်ရှည်ပုံမရတော့ဘူးမတည့်ရက်ပြီးတော့ပစိုးကိုဖြတ်လိုက်တယ်နောက်တော့ပစိုးပြင်ဝင်တယ်လို့လှုပ်ပြီးပစိုးစားနဲ့လိုက်ရင်လိုက်တော့မှအလုံးကသူ့ကိုကြလို့ထွက်ပြေးသွားခဲ့ကြတာဗျ။ဒါနဲ့ကားထဲမှာတရေတွေမရှိတော့ဘူးပေါ့။ဟာ၊ကျုပ်ပြောဖို့မင်းနေတဲ့ဥပဒါ။ဟိုအပြင်မှာခုနကဥကြီးတက်ကိုင်းပေါ်ထန်လို့ဗျ။ဥပဒါနဲ့ကျုပ်လည်းကားအရှိတ်ဘက်တကားကနေခုန်ဆင်းလိုက်တယ်ဗျ။အပြင်ရောက်တော့မှကျုပ်လည်းပို့ပြီးကြောက်မိသွားတာ။တစ်ပင်ကြီးအပေါ်ကတက်ကိုင်းတွေပေါ်မှာခြေရီချပြီးထန်နေတဲ့လူတွေကလည်းနည်းတော့မဟုတ်ဘူး။လူတွေဆိုပေမဲ့တရေတွေပါဗျာ။မျက်နှာတိတ်ကြီးတွေနဲ့ကြည့်နေကြတာ။ကျုပ်ဦးကြည်ကိုကြည့်လိုက်တော့ဦးကြည်ရဲ့ခေါင်းကိုလူတစ်ယောက်ကသူ့ရဲ့လက်နဲ့ကင်ထားတယ်ဗျ။ဥပဒါဦးကြည်ကိုလက်ညှိုးထိုးလိုက်တယ်။ဟဲ့ကောင်ဆင်းလာခဲ့စမ်း။ဦးကြည်ကတစ်ပင်ပေါ်ကနေဖုတ်ကနေခုန်ချတာ။တာမန်လူဆိုရင်အဲ့ဒီလောက်အမြင်ရကြိုက်မသိရင်တော့မှခြေကျိုးလက်ကျိုးတော့အနည်းဆုံးဖြစ်မှာဗျ။အခုတော့ဘာမှကိုမဖြစ်တာ။လူတွေကလည်းဦးကြည်ကိုဝမ်းကြည့်နေတာဆိုတော့အနောက်ခလန်းလမ်းမှာရက်နေတဲ့ကျုပ်တို့ကိုသတိမထားမိဘူးပေါ့ဒီလိုဘာဖြစ်တာလဲဥပဒါသူ့ခေါင်းကိုကင်ထားတဲ့တရသူ့ကိုဝင်စီးတာကွာတရသူ့ကိုခန်းချီဟာခန်းနေပုံရတယ်ဦးကြည်ကမြေပေါ်ရောက်တော့လဲစောင်းကြောင်ကြီးထိုင်နေတာဗျအနောက်လူတွေကလည်းမျက်တောင်နေကြည့်နေကြည့်နေတာဆိုတော့လူတွေကလည်းအနောက်ကိုမကပ်ရဘူးပေါ့ဥပဒါနဲ့ကျုပ်လည်းလူအုပ်အရှိကိုတိုးခဲ့တာပေါ့မင်းဘာလို့ကျင်တော့လဲဘာလို့နှောက်ရှက်နေရလဲဥပဒါမေးလိုက်တော့ဦးကြည်ဟာထားယူပါလို့ရောပြီးတော့မှငါလို့ကျင်တာဘာမှမဟုတ်ဘူးငါလို့ကျင်တာငတ်သားပဲအတန်အိုးအိုးကြီးနဲ့ကိုပြောနေတာကြလူတွေကလည်းကျုပ်တို့ကိုဝမ်းကြည့်နေတာပေါ့ဘဲကသားလဲမင်းသားကဘာသူလဲဒီလူကကျုပ်ရဲ့သားကျုပ်ကသူ့အဖေပဲကျုပ်ဒီမှာတယောက်တည်းနေရတာပြင်းလာပြီကျောက်သားကိုကျောက်နဲ့ခေါ်ထားမယ်။တော်စံမင်းတို့ကအရင်ကတားဖတ်ဆိုပေမဲ့အခုမင်းကတရေဟိုကလူဘောကချင်မတူတော့ဘူးကွ။ဥပဒါပြောပေမဲ့တရေကနားမစုံဘူး။မင်းတို့ပါစပ်ပိတ်ထား။အခုငါသားရဲ့အသက်ကိုငါနှောက်မယ်။ငါသားကိုဒီအပြင်ကြီးမှာငါနဲ့အတူတူခေါ်ထားမယ်။မင်းတို့ကနောက်ဆုံးအချိန်ဓတိပေးမယ်နော်။မင်းထွက်မလားမထွက်ဘူးလား။ဦးကြည်ကခေါင်းခါတယ်ဗျ။ဥပဒါလည်းဟိုကြည့်ဒီကြည့်ကြည့်လိုက်ပြီးတော့
lan bei ma cha ni de tit kai thauk de kho kaok lai de tit kai ga lu ji la kaok we ni ba taut de bya a ri tit kai go u ji ye a shi o pye cha lai de di lauk da khaung ma de ka a ri tit kai go yue bi kaok khaung go ya lai sa kwa u ba da ji pyo lai do u ji ya taw taw ma jin na de a ji ne ji bi a ri tit kai go hlan yu de bya pi lo lan na phat na te te cha cha kai bi tu khaung go tu pyan yai taw da bae dauk ga le khan khan so lo ya lai tai khwa khane khwa khane ja lu ri a long le an aw pi lo ji ni bi pya le kwa yai san na na yai san u ba da pyo lai da ne la a go po tin mi yai taw da bae be ya ji ni de chou do taw ma yai tan ji ja bi chao ni da a cha 20 lao yai pi lo u ji ya pyo khwe twa de chao ba bi thot so thot ba bae ए ठटो मी ने मी ये ता बा मा म साइन नो नाउ नाउ डा म्यो ठ म लौ ने रो मे लौ ठा रा रे मे ब्यान तैं तवा लाई सा उजिया ngai जा तवा रे ब्या तु गांग गो काइन ठा रे तये जी आ तखा रे ते पिन जी बा को ठ जी रो रा बे डा बे मे उजिया म नो दे उ ब्या म ते ये ngot टौ ठान मी एई निया ने टू रे उबा ता उजि ना ओ तवा बे लवा रो को दरुई ठुई ठे बे उजि ये न औ गो फ्यांग ने पय याई ठे लाई दे အဲ့တော့မှဦးကြည်ကနိုးလာတာသူဖြစ်ပုံတွေကိုဘာမှသိပုံမရအောင်ကျုပ်တို့လူတွေအားလုံးကားပေါ်ပြန်တက်ပြီးတော့ကားမောင်းထွက်တော့မယ်ဆိုရင်ပဲကားကအရှင်းမဆွဲတော့ဘူးဗျဘာဖြစ်တာလဲဆိုတော့ပုံစံမျိုးစုံနဲ့တရေတွေဟာကားကိုဝိုင်းဆွဲထားကြလို့ပဲအဲ့ဒီမှာဥပဒါမျက်လုံးမှိတ်လိုက်ပြီတောင်ပိုင်းနေပိုင်းလမိုက်အရှင်များကို့လူကိုထိမ့်မိကြပါအဲ့လိုတူတူလေးပြောပြီးမကြအောင်တရေတွေအကုန်ထွက်သွားခဲ့တယ်။ဒီတော့မှကားအရှိကိုရွေ့တယ်ဗျ။ကားဆရာလည်းကားမောင်းလို့ရပြီဆိုတာနဲ့တကြိုးတည်းမောင်းပြတော့တာပဲ။ကားပေါ်ကလူတွေကလည်းဥပဒါကြီးကိုချစ်ပြီးဒူလို့ဒူလို့တွေးနေကြတော့တာပေါ့။ဒါပေမဲ့လည်းဥပဒါကသူတို့ရှိတယ်မဲ့ဦးကြည်ကိုပူကတ်နေတဲ့တရေကြီးကိုထုတ်ပြခဲ့တယ်မဟုတ်လား။ဦးကြည်ကတော့သူဖြစ်ခဲ့တာတွေကိုသိပြီးကျုပ်တို့ကိုကျေးဇူးတင်မဆုံးတော့ဘူးဗျ။ကျေးဇူးတင်ပါတယ်ဆရာတို့ရဲ့။ကျောင်းမှာဆရာတို့ပေးတဲ့အသက်ပဲရှိတော့တာပါ။ဘာမှမဟုတ်ပါဘူးကွာ။ငါတို့လည်းသူတို့ဘာကိုကူညီရတယ်လို့ပဲမှတ်ပါတယ်။ဦးကြည်ကငွေတွေဘာတွေထုတ်ပြီးကြတော့ပြီမဲ့ကျုပ်တို့မယူပါဘူးဗျာ။ဒါနဲ့ပဲမကြခဲ့ကျုပ်တို့ရေအေးကွင်းရွာကိုရောက်လာခဲ့တယ်။ရေအေးကွင်းရွာကရွာဆိုပြီးမဲ့မြို့ကလေးတစ်မြို့လုံးစီကားတယ်ဗျာ။ကားရက်တဲ့နေရာမှာရက်လိုက်တယ်ဆိုရင်ပဲကားပေါ်ကလူတွေကစင်ပြေးသွားကြတယ်။ကျုပ်တို့လည်းစင်းရတာပေါ့။ကျုပ်တို့ကရေအေးကွင်းမှာခေဆုံးလေပုံမှန်ဆိုရင်မြိုင်သာနဲ့ရေအေးကွင်းနဲ့ကိုညာအိတ်ဆရာမလို့အောင်မောင်းနိုင်တယ်ဆိုပေမဲ့လမ်းခီးမှာကြန့်ကြသွားတော့တညကုံသွားတယ်ဆိုပါတော့ဗျာရေအေးကွင်းကနေကျုပ်တို့ကားပြောင်းစီရမယ်ဗျဒါနဲ့ကောင်းဝင်းထဲမှာရှောက်သွားနေတော့လူကြီးတယောက်ကကျုပ်တို့ကိုအသေးချာကြည့်ပြီးတော့ကိုပြုံးပြနေတယ်ဗျဟဲ့ကောင်ပြောင်းရှင်အတန်ကြဲကြဲနဲ့အော်လိုက်တော့မှဥပဒါအဲ့ဒီလူကြီးကိုသေသေးချာချာကြည့်တယ်အောင်မညကောင်းမလားကဥပဒါနဲ့ကြုတ်လဲဥအောင်ရှင်စီကိုပြေးသွားလိုက်တယ်ဗျဥပဒါကဥအောင်ရှင်ကိုနှုတ်ဆက်ပြီးတော့ဒါနဲ့ငါတို့တန်ညိုးစာကိုမင်းရလိုက်တာလားမြောက်ကောင်းရဲ့ပေါပေါရှာရှာကငါကမင်းစရာတန်ညိုးမရသေးဘူးဒါပေမဲ့ငါရဲ့စိတ်ထဲမှာမင်းတို့လာနေပြီမှတည်နေတယ်ဘယ်နဲ့ပဲအချိန်ဘယ်မှာပြင့်ပဲဆိုတာတည်နေတာနဲ့အခုပဲငါတို့လည်းကားပေါ်နဲ့ဆင်းလာခဲ့တာဥအောင်ရှင်ပြောလိုက်တော့မှသူတပည့်တယောက်ကအထုပ်အပိုးတွေနဲ့ပြေးလာတယ်ဗျ။ဒါနဲ့နေစမ်းမအောင်မြောက်ကောင်းရ။မင်းကဘယ်ကိုသွားမလို့လဲ။ဘဲမှမသွားဘူး။မင်းတို့လာကြတာပေါ့။ငါအထက်ပုဂ္ဂိုလ်တွေကမင်းတို့လာမယ်မှငါတို့ကိုပြောပြသားပါကွ။ကျုပ်ဖြစ်အံ့ဩလို့မဆုံးဘူးဗျာ။အင်းလေး၊သူတို့အထက်ပုဂ္ဂိုလ်တွေလည်းအချင်းချင်းဆက်သွယ်နိုင်ကြတယ်ထင်ပါရဲ့။ကဲဒါဖြင့်လည်းနေလေစာစားပြီးတော့ခီးဆက်ကြမယ်ပြောင်းရှင်းရေတို့မျိုးကိုရောက်ဖို့ကလည်းတင်းရင်နေပါလားလို့သေးတယ်ကွဥပဒါရဲ့ဥပဒါရဲ့တပည့်ကျုပ်ရင်ဦးအောင်ရှင်ရင်ပြီးတော့ဦးအောင်ရှင်ရဲ့တပည့်ရင်ကျုပ်တို့လေးယောက်ရေအေးကွင်းကာဝင်းနာထမင်းဆိုင်တွေစီကိုရှောက်ခဲ့ကြတာပေါ့ဆရာတို့နေပါဦးဒီအချိန်မှာပဲခေါ်တိုင်းကြားလို့လှည့်ကြည့်လိုက်တော့ဦးကြည်ဖြစ်နေတယ်ဗျဦးကြည်ကဥပဒါကြီးရဲ့အနားကိုကပ်သွားပြီးတော့ဒီရွာကကျောက်စာတိပါဆရာကြီးကျောက်စာတိကျောက်ယောက်ကိုရောက်တော့ရောက်ခိုက်ကျောက်ကိုကဲတင်ခဲ့တဲ့ဆရာကြီးတို့ကိုထမင်းဖိတ်ကြွေးပြီးအဲ့ဝင်ကြည့်ပြစီဆရာကြီးဦးကြည်ကပြောတော့ဦးအောင်ရှင်ကရည်တယ်ဗျ
ông mẹ biểu hiện mẹ à lắm mà ở đây cho anh làm mà đủ là đấy thằng bà đã bao quá kệ nhà con ngã đồ bẩn lâu chậm này ô quá đã phải cả phải đây luôn phải này vì vậy ngã đồ lại một đoạn mà con nhà cháu đang mà bao quá hay lu cháu cũng có phải vậy là u chị à u ông xem ngô ở cái khách chỉ biết là cao nhìn đẹp giá vào đấy xài xài chỉ lo trai trai cho ở bên mới chỉ bảo giá kệ đáp xe lại khám nhà anh ngô làm giá bị lo giá u chị à xí à tòa về lấy cái gì nào mà giá lại đấy lấy bao mà rồi tự tay lái ở thâu bố đi cố tiền hà đấy cho tôi cố lấy u mà nia bị bị lo chỉ ai quên vào đấy cố mang cháu lại đồ ra về giá ở đây mà u ông xem này u ba ta này nia bao mi lăng cháu đồ ra về giá thế chứ nó nấu nhập bỏ lấy tiền nhà xe xong thì chỉ u ba ta này bây chín tàu nhau sẽ cần sẽ lăn lia rồi thì lâu bao về nó nã xe áp bị cái cháu rồi lấy tiền để u chín xíu chỉ dụ thu về để xí được sai sự à, ác giả rồi lại chế dụ thu về để xí bà lại xí. Thì giờ nó lấy gọi tiền sao bị cái này tụi cả rồi, chả mặt cũng mình biết bà đấy. Lấy tiền nhà áo lông mày, cái ngon chân, cái xuyên chân, chả mặt chân này cô, à xin thảo ra bài sao này cho bà gì xí.